ဆိုတော့ကိုကိုကိုယုံကြည်မှုကဘဝမှာဘာကြောင့်အရေးပါတာလဲ self confidence self confidence ကိုဘယ်လိုမျိုးမြင့်တင်ကြမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်မကနီးလန်းလေး 4ခုကိုကျွန်မ sharing လုပ်ပေးကြပါမယ် Number 1 visualize yourself as you wanna be တင်ဖြစ်ချင်တဲ့ပုံစံအတိုင်းတင့်ကိုယ်တင်စိတ်ကူးပုံဖော်ပြီးမြင်အောင်ကြည့်ပါငါဟာ confidential လူတယောက်ဖြစ်တယ်ရရင်တဲ့လူတယောက်ဖြစ်တယ်တတ်တိရှိတဲ့လူတယောက်ဖြစ်တယ်ကိုယ်ဖြစ်ချင်တဲ့ကိုယ့်ရဲ့ပုံစံကိုစိတ်ကူးထဲမှာပုံဖော်ပြီးတော့မြင်အောင်ကြည့်ဖို့လိုပါတယ် နောက်တစ်ချက်ကအဲ့လိုself-confidenceရှိတာနဲ့ပတ်သက်ပြီးတော့ကိုယ်သဘောကျရတဲ့သူကိုအားကျရတဲ့သူတွေရဲ့ပုံတွေကိုကတ်ထားပါသူတို့ရဲ့ပုံတွေကိုကြည့်ပါသူတို့ရဲ့ကိုယ့်ကိုယ်ကို ပြင်ဆင်ပါပွဲမဝင်ခင်အပြင်ကကျင်းပဆိုသလိုမျိုးပဲကျမတို့ကတကယ်real life မှာကိုယ့်ရဲ့ confidence ရှိတဲ့ပုံစံကိုလူအများကိုမပြခင်မှာအရင်ဆုံး preparation လုပ်ဖို့လိုအပ်ပါတယ်ကိုဟာကိုကိုကိုယုံကြည်မှုရှိတဲ့သူတယောက်ဖြစ်ကြောင်းကိုဟာအလုပ်မှာထူးချွန်တဲ့သူတယောက်ဖြစ်ကြောင်းကိုအများကိုမပြခင်မှာအရင်ဆုံး preparation နာနာလုပ်ဖို့လိုပါတယ်ကိုပါ skill တွေဖြည့်ထားရမလဲပါ skill တွေထပ်လိုလာနိုင်သေးလဲပါအသက်တွေလမ်
yourself. 아 ม ย ตึ่ยอกางซง version เมဖြစ်နေပါစေလူတွေကိုကိုယ့်ရဲ့အကောင်းဆုံးဆိုတဲ့ version ကိုမြင်ပါစေကိုကလူတယောက်နဲ့စကားပြောတယ်လေးလံထိုင်းမိုင်းပြီးတော့လက်ပြင်ကြီးကုန်းပြီးတော့မပြောချင်ပြောချင်တဲ့အဲ့ချိန်မှာပြန်စဉ်းစားလိုက်ဒါဟာငါ့ရဲ့ the best version လား No မဟုတ်ဘူးငါဟာတက်ကြွတယ်လမ်းဆန်းတယ်အားရင်ပြေးွားတယ်တစ်ဖက်လူကိုလည်း respect ပေးတတ်တယ်သူများပြောတဲ့စကားကိုလည်းလေးလေးစားစားနားထောင်တတ်တဲ့လူတယောက်ဖြစ်တယ်ဒါဆိုရင်ပြန်ပြန်လိုက် ကိုကအလုပ်တစ်ခုလုပ်တယ်ဒီအလုပ်ကိုကမလုပ်ချင်တော့ဘူးဆွမ်းမလုပ်ချင်လာပြီဆက်မလုပ်ချင်တော့ဘူးဒါဆိုလို့ရှိရင်ကိုကိုကိုပြန်ပြီးတော့စဉ်းစားလိုက်ဒါဟာငါ့ရဲ့ the best version လားမဟုတ်ဘူးငါဟာငါဖြစ်ချင်တဲ့အရာကိုငါဖြစ်အောင်လုပ်နိုင်တယ်ဆက်ပြီးတော့လုပ်နိုင်တဲ့ဇွဲလုံးလာတွေငါစီမှာရှိတယ်ငါကလွယ်လွယ်နဲ့လက်မလျှော့ဘူးဒါဟာငါ့ရဲ့အကောင်းဆုံး best version ဖြစ်တယ်ဒီလိုအခြေအနေအမျိုးမျိုးမှာငါ့ရဲ့အကောင်းဆုံး version ကဒါလားဆိုတာကိုကျမတို့အမြဲတမ်းပြန်ပြီးတော့တွေးဖို့လိုအပ်ပါတယ်အမြဲတမ်းကိုယ့်ရဲ့အကောင်းဆုံး version ဖြစ်အောင်လဲကျမတို့ကကြိုးစားနေဖို့လိုအပ်ပါတယ်ဒါကတော့ကိုကိုကိုယုံကြည်မှုကိုမြင့်တင်ဖို့ဆိုတဲ့နီလန်လေးခုပဲဖြစ်ပါတယ်ဒီနီလန်လေးခုကလွယ်လဲလွယ်ကူတယ်တကယ်လဲလက်တွေ့အသုံးချလို့ရမယ်နီလန်တွေဖြစ်လိမ့်မယ်လို့ကျမကယုံကြည်ပါတယ် video လေးကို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 ရမိုင်းလုပ်ချင်လို့ပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းကိုတည်တည်ချင်လို့ပဲဖြစ်ဖြစ် share လုပ်ပေးကြဖို့မမေ့ပါနဲ့လို့ ကျွန်မပြောသားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးချင်တာတွေမေးမြန်းချင်တာတွေရှိတယ်ဆိုလို့ရှင်လဲကျွန်မနဲ့ comment မှာအပြန်အလှန်ဆွေးနွေးလို့ရပါတယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်မတို့နောက် video မှာပြန်ဆုံ